မင်္ဂလာပါပရိသတ်ကြီးတို့ရေမာရီရဲ့အီကတ်စပေါ့ကလပ်မှပြန်လည်ကြိုဆိုလိုက်ရပါတယ်ဒီနေ့အတွက်ညီမတို့ကနောက်ဆုံးရအောင်စားသတင်းတွေကိုတင်ဆက်ပေးသွားတော့မှာပါပထမအောင်ဆုံးသတင်းတွေနေကတော့မန်ချက်စတာစီးတီးအသင်းဟာဂျာမနီကလပ်လိုက်စစ်အသင်းနဲ့ချန်ပီယံလိဂ်စချောက်အသင်းဆင်ပွဲစဉ်မှာတွဲဆုံခဲ့ပြီးပထမအကြော့က 2019ခုနှစ်နဲ့စီးတီးတိုက်စစ်မှုဟာလန်အနေနဲ့တဦးရဲ့၅ဂိုးထိသွင်းခဲ့ပြီးတစ်ချိန်ကချန်ပီယံလိဂ်ပွဲမှာတပွဲတွင်၅ဂိုးသွင်းခဲ့တဲ့ဘာစီလိုနာတိုက်စစ်မှုဟာလီယွန်မက်ဆီရဲ့ဆန်ချိန်နဲ့တူညီသွားခဲ့ပါပြီနောက်ထပ်သတင်းတစ်ပုဒ်အနေနဲ့မန်ချက်စတာယူနိုက်တက်ကစားသမားဟောင်းဂျီဗီရိုဖာဒီနန်ကအသင်းရဲ့ကစားသမားနှစ်ဦးကိုဖြစ်တင်ဝေဖန်လိုက်ပါတယ်ဖာဒီနန်ကလူငယ
မချက်ဆောင်နိုင်တယ်လို့အသင်မှကစားဖို့လုံလောက်တဲ့အရေးအသွေးမရှိပါဘူးရိုးထက်တာလွန်ကောင်းမွန်တဲ့ဆွမ်းဆောင်ရည်ကိုဘရူနိုဖာရနက်ကပြသထားပါတယ်အန်တိုနီနဲ့ဆန်ချိုတို့ကတိုင်ဘက်အေရီယာတွေကိုဘလောက်ပဲကန်တင်နေစေကိုရဖို့လမ်းမရှိဘူးဘရူနိုကငါးချိန်မှလေးချိန်လွဲခဲ့ရင်တော့တေချာပေါက်တစ်ချိန်ကတော့ကိုရပါတယ်ဆိုပြီးပြောဆိုသွားခဲ့ပါတယ်လက်ရှိမှာယူနိုက်တက်ကိုကိုရီစက်တိုက်သွင်
ဒီနေ့စီစဉ်ကတော့ဒီမှာပဲရနာလိုက်ပါရှင်။နောက်နေ့တွေမှာအခုလိုမှတ်ချက်ပေးသွားခဲ့ပါရစေ။ငါအနေနဲ့လီဗာပူးနီးပြအဖြစ်တာဝန်ယူခဲ့ပြီးနောက်ပိုင်းချန်ပီယံလိဂ်ပြိုင်ပွဲမှာအမြဲတမ်းလိုလိုမက်ဒရစ်နဲ့တွဲဆုံရတာဟာအတော်လေးကိုခါးသီးဖို့ကောင်းတဲ့ကိစ္စပါပဲ။ငါအနေနဲ့ရီယယ်မက်ဒရစ်ကိုဖိုင်နယ်မှာနှစ်ကြိမ်ရှုံးခဲ့ဘူးတဲ့။ရှုံးထွက်ပြိုင်ပွဲမှာ
သတင်းတွေအမြဲနားထောင်ခြင်းလဲဆိုရင်တော့ eGaspo Club YouTube channel လေးကို like and subscribe ပြုလုပ်ထားပြီးနားဆင်နိုင်ပါတယ်ရှင်။